အားလုံးပဲမင်္ဂလာပါ John Lin Official ကနေအားလုံးကိုကျေးဇူးလိုက်ပါတယ်เนาะဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုလေးကတော့เนาะဟိုဒီနေ့ကပေါက်ကိုတော့ကเนาะကိုမိုက်ကယ်မကောင်းချောင်းတွေကိုပြောထားတဲ့ဗီဒီယိုဖိုင်ကိုကိုမိုက်ကယ်ကကြည့်ပြီးတော့မကျေနပ်လို့ပြင်ပြထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะကဲမကြည့်ခင်လေးမှာမင်းရကတရင်ကောင်းလေးတွေကိုကျွန်တော်တို့ပထမဆုံးကြည့်လိုက်ကြရအောင်เนาะမင်းရကတော့မင်းပြချေဆိုင်စကခကိုလက်အောက်ခံနေဗျူဟာနှင့်ခါမယ3ခွန်ကိုခမရ383ရက်နှစ်ခမရ541တို့မှရရှိသောလက်နက်ခဲယံစစ်ကားများအပါအဝင်စစ်တုံးပစ္စည်းများကိုအေအေကထုတ်ပြန်လိုက်တယ်ဆိုတဲ့တင်းလေးပဲဖြစ်ပါတယ်နော်6ရက်နေ့နဲ့9ရက်နေ့မှာတင်းစီရမိထားတဲ့လက်နက်ခဲယံတွေပဲဖြစ်ပါတယ်နော်လုံးဝကအများကြီးပါကဲပုံလေးချီလိုက်ကြအောင်ချီအောင်မတနက်တွေလည်းအများကြီးဒုံးချီတွေလည်းမနေမနော်လုံးဝကအားရစရာကြီးနော်ကဲကြည့်အမတနက်တွေလည်းအများကြီးပဲโอ้มิสเตอร์เลจิบูจิบเนียวเลยมิสเตอร์เลไม่ตีวเนาะจีอ่ะโอเคจีดงจีเลยลงมากกว่าอายะเสียจีจีปုံเลจีโอตะเชชูโอเปบอมาเลยก็จีกวยโดมาเวเนาะอะปုံนี้เนี่ยเลยส่วนเนาะโอเคบอมาเลยลาจีจันเราก็จีกวยค้ามั้ยลงมากกว่าจีกวยค้ามั้ยมาจีโอสิกาเลยเมียเลยโออายะเสียยะดิอะราจีก็โอ้ต้องลงไม่ยาแล้วก็ทีเนี่ยกาก็เนาะนอกตะปุกก็เนาะစစ်ကောင်စီကအစ်မှုမထမ်းမနေရကျင်းရပြီးနောက်နိုင်ငံတော်ဘော်ဒါဆွဲပြီးဖမ်းဆီးခံရသည့်လူငယ်302ဦးရှိလာပြီဆိုတဲ့သတင်းလည်းဖြစ်ပါတယ်နော်လုံးဝမင်းအောင်လှိုင်ကတော့တကယ်ရုံမှလာပြီနော်ကဲဘော်ဒါဆွဲခံလိုက်တဲ့နေရာတွေကတော့စကိုင်းတိုင်းမြို့နယ်မှာ45ရောက်ဒါပြီးရင်မုံရမြို့နယ်မှာ40ရောက်တောင်တကုံမှာ18ရောက်နော်ပြီးရင်တန်လျင်မှာ25ရောက်အေရဝတီတိုင်းမြို့နယ်ပေါင်းစုံမှာတရားပတ်ဝန်းကျင်ဆိုတဲ့သတင်းလည်းနဲ့မန္တလေးမှာ40နောက်ပြီးရင်ပတိန်ကြီးမြို့နယ်ကြီးဝါနှစ်ခုမှာနော်20နဲ့15ရောက်ရွှေတရင်လေးပဲဖြစ်ပါတယ်နော်တကယ်မအားလာကတော့တကယ်ရုံမာလာပြီနော်ပေါ်တာမဆွဲပါဘူးမဆွဲပါဘူးဆိုပြီးတော့ကြည့်ဒီမှာတက်သေးတယ်နဲ့ထွက်လာတော့ဘာပြောချင်သေးလဲဂျိုဆိုးဦးတို့မပူတူဘောမတို့ဂျိုမျိုးမင်းတို့ကြည့်မေလိုဖင်ပိငင်းနေအောင်လည်းတီယိုတို့ကတော့ကဲတစ်ဆက်တည်းပဲကြည့်မြင်ပြီလူလေးကတော့နော်ကိုမိုက်ကယ်ကပေါက်ကိုတော့ကိုဘာလေးအခွင့်တွန့်ပြောင်းမှလဲဆိုတော့ကိုကျွန်တော်တို့ကြည့်လိုက်ကြရအောင်နော်ဟုတ်ကဲ့မင်္ဂလာပါတို့ကျွန်တော်တို့ဟိုထောထောင်နမကြောင်ရိုးခေါ်ပတ်ပို့တော်ပေါ့ဟာနော်အာတင်ငိုင်းပတ်ပြီးတော့မှဗျမ်းမာတွေပြောတာလေးကိုဒါကြောင့်နည်းနည်းလေးပြန်ပြောပြမယ်ပေါ့ဟာနော်ပတ်ပို့တော်အကြောင်းလေးနည်းနည်းလေးဝိုင်းဝိုင်းကြီး share လေးလုပ်ပေးပေါ့ဟာနော်အတူပါပြောပါလဲဆိုတော့နည်းနည်းလေးကျွန်တော်နားထောင်လိုက်အောင်မယ်ဟုတ်ကဲ့မင်္ဂလာလုံးမင်္ဂလာပါဗျာဟုတ်ကဲ့မင်္ဂလာပါဒီနေ့ဒီနေ့ပြောချင်တာလေးကတော့ပြောပါတဲ့ဒီငင်းပြီးမှဓမ္မနိုင်ငံကလူငယ်တွေရဲ့အတက်ကိုငင်းပြီးမှဓမ္မနိုင်ငံရဲ့ PD ကချမ်းဖက်လူငယ်လေးတွေရဲ့အတက်ကိုဖွဲ့စားလုပ်ပြီးမှကြီးပွားချမ်းသာနေတဲ့လူငယ်မင်းရဲ့တစ်ချိန်ကကြာကူလီဆိုတဲ့မိုက်ကယ်ဆိုတဲ့ကောင်နော်မိုက်ကယ်ဆိုတဲ့ကောင်ဒေါ်လာရဲ့အကြောင်းပြပြီးလက်ကျော်မတင်မနဲ့အခုတော့ကြီးပွားချမ်းသာနေတဲ့မင်းမလို့မင်းမရမိုက်ကယ်ဆိုတဲ့ကောင်ကိုအာပောက်ကတော့တော့ပြောတယ်ပေါ့ဟာတော့အာကျွန်တော်အ PD ကလေလေရဲ့အသက်ကိုအများကြီးပေးဆက်ပြီးတော့မှကျွန်တော်ကဟိုအလူငွေကိုအလွဲသုံးစားလုပ်တယ်ဆိုတာပေါ့ဟာနော်အဲ့ဒါဆိုတော့ကျွန်တော်ကပောက်ကိုတော့မေးချင်တာတင်ငန်းယုံနာပြီးတော့မှအဲ့ဒါလို့ကဘာပတ်ဖာကြတာဖယားသားတော်ရဲ့အလုပ်လားပေါ့နော်ဟာတရားလေးဟောဖို့မစင်းစားပဲနဲ့ကဘာပတ်ဖာကြတာဖယားသားတော်ဆိုတော့မှဆိုဒီမှာကျွန်တော်ဆယ်ပါးတီလာရှိတာပေါ့နော်ဟုတ်ပြီမိုက်ကယ်ကိုအလူငွေကိုလွဲသုံးစားလုပ်တယ်ဆိုတော့ထိုင်းနိုင်ငံမှာရှိတဲ့တိုင်းသားညီမမိဘပြည်သူတွေကသိတယ်လေမိုက်ကယ်ရဲ့အကြောင်းဆိုတော့ပောက်ကိုတော့ဖာကြတယ်ဆိုတာကိုဒါလူတကာသိသွားတာပေါ့နော်အဲဖာကြတဲ့အတွက်ကြောင့်မိုက်ကယ်ကခွင့်လွတ်ပေမဲ့ဖယားသားတော်ခံယူထားတဲ့ပောက်ကိုတော့ဟိုဒီမှုတဝါဒသုံးတဲ့အတွက်ကြောင့်မခွင့်လွတ်ဘူးနော်ငရဲကခွင့်မလွတ်ဘူးဒါတပါကြိုးပြီးအနောက်တပါတော့ဗာလဲဆိုတော့မိုက်ကယ်ဟိုကြာကူလီတဲ့ပောက်ကိုတော့ပြောလာကြာကူလီတဲ့ဆိုတော့ဟိုပောက်ကိုတော့ရဲ့ညီမလေးကိုမိုက်ကယ်ကြာကူလီရိုက်ဖူးလို့လားဒါမှမဟုတ်တူမလေးကိုလားမိုက်ကယ်လည်းကြာကူလီရိုက်တာလေအာအဲ့ဒါဆိုတော့မိုက်ကယ်ကိုကြာကူလီမရိုက်ပဲနဲ့ရိုက်တယ်လို့ပြောတယ်ဆိုတော့နှစ်ပါးကြိုးပြီးဗမာလဲ10ပါးတိလာ
စကားတွေတစ်လုံးချင်းတစ်လုံးချင်းမှားတဲ့ဟာတွေကအဲ့စေပါတဘာမှကြမှာမဟုတ်ဘူးဆန္ဒထောက်ပြီးဦးမယ်ဟာပေါ့ကူတော့ပြောရင်လည်းပြောပါလေလို့မင်းကမိုင်ကယ်ဆိုတဲ့ကောဟဲ့ဒီနိုင်ငံမှာရှိတယ်မနေ့ကလူ900လူစုကြီးကိုဟောထားပြီးမှာဒီကလေးတွေပေါ့နော်ဥမာဆိုကြပါဆိုဟိုကလေးတွေကတော့ဒီကူကချက်ခိုင်းရကမှဆိုရင်လည်းအဲ့ဒီအကောင့်ဝင်တုံးတဲ့ဆူချပြီမဟုတ်လားလက်ချက်ပေါ်အတွက်ပေါ်တာပြောထားတဲ့စကားလုံးတွေလည်းအားလုံးပြည်သူများအားလုံးကကြားသိရမှာဟုတ်ပါတော့နော်။အများကမှလားထိုင်းနိုင်ငံမှာလည်းဒီမိုင်ကယ်တို့ဟာဒီအကြံဖက်မှုတွေလုံဆောင်နေတာနဲ့ပတ်သက်ပြီးဘုရားဝါရတွေကိုအကြံဖက်ဝါလုံဆောင်နေတာပတ်သက်ပြီးဒီမှာလုံဆောင်တာစီစဉ်နေတယ်ပေါ့နော်။မိုင်ကယ်ဘယ်လိုပြေးပေးလဲဆိုတော့ဦးဇင်းလည်းကပြောတတ်တယ်ပေါ့နော်။ကိုသုရကဦးဇင်းတို့ရဲ့မျိုးသားရေးတဲ့ကဟုတ်လား။သူကမဲတီယိုမဲတီယိုသူက3သိန်းစုချေထုတ်ပြီးတော့ဖားလိုက်တာကိုသူကမကြင်မနှက်ဖြစ်နေတာသူကမဲတီရဲ့အာဘုတ်ဘုတ်ဘုတ်လေးကိုမြန်သဘောကျနေလားပေါ့နော်အပေါက်ကိုတော့ဟာလာဒါဆိုလို့ရှိရင်အပေါက်ကိုတော့ဗုဒ္ဓဘာသာထွန်းကားပါလေဆိုတဲ့နိုင်ငံမှာအကူကူလေးစမိုင်းလေးဆိုတဲ့တော်ဘိုးစင်မောင်ဆက်ပြည်သူတွေတည်ထားတဲ့ဖခင်ကမဲအောင်လိုက်တည်ထားတဲ့ဖခင်ကပူပြုံးတယ်ဆိုပြီးတော့မှကျမ်းပါဘောမာထားတဲ့ဂူဂူပေါ့အဲဂူဂူကပြောထားတာဗုဒ္ဓဘာသာမြန်မာနိုင်ငံတာသနာထွန်းကားတဲ့နိုင်ငံဖြစ်တယ်လေအဲဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံမှာမီးရှို့တအကျမ်းဖတ်တာကိုသဘောကျနေတဲ့မဘာသာဂလုံးဒါဖခင်သားတော်လားပေါ့ဟမ်အဲ့လိုမီးရှို့တတ်တာကိုတဘောကြတဲ့တည်းမှာပောက်ကိုတော့ပါတယ်ဟာလားအဲဒါကြောင့်မေတီဘက်ကနားလာပေါ့ဟာလားအာကျုပ်တို့သိထားတာမိုက်ကယ်အသက်24နှစ်နဲ့ဗတိကသုံးပုံအလှရှင်လို့တရားရှင်ဟောဦးမလားဂုံတော်ကိုဘအကျယ်ချုပ်အချင်းချုပ်ကိုနားလေလားပောက်ကိုတော့တရားလေးနားထောင်ကြည့်လို့ YouTube မှာရိုက်ကြည့်လိုက်တာတပောက်မှမတွေ့အကျံဖတ်ထားတာပဲတို့ဆိုတော့လေအာဖယားဟောထားသလားပေါ့အနောက်ထပ်သူကမပုတ္တဝလာလေးတာအနားတော့ကြည့်ဦးမလို့ဆမ်းမှုပေါ်စီးဖို့အရှင်ရရဲ့ဘန်းဝင်ဘလောက်သိမယ်ဘလောက်သိမယ်ဆိုတော့ဟောဦးသေးပြောနေတာကမိုင်ကယ်ကဒီပတ်စံလေးကိုဘယ်ရရတာလဲမိုင်ကယ်ကဒီတော့ထွန်လိုက်ကလာတော့ကတချေကမိုင်ကယ်ကအလုံးမရှိအခိုင်မရှိဘာလဲကြောမှာမဘာလဲကြောမှာမသိတဲ့ကောင်ကအခုငွေကိုကောတီတော့ဒီရေလိုတုံးနေတယ်မိုက်ကယ်ရတဲ့အဲ့ဒီဘငွေ3သိန်းရဘယ်ရကြတာလဲတဲ့ဆိုတော့ပောက်ကိုတော့မျက်မှန်ကြီးတက်ပြီးကန်းကျင်အောင်စောင့်နေတာလားဒါမှမဟုတ်မမြင်ကြအောင်စောင့်တာလားဒါမှမဟုတ်တင်ငန်းဆိုတဲ့ဆန္ဒကိုပြောကျင်တာတိတ်ခါနဲ့မထိမ့်မဲနဲ့တင်ငန်းဆိုတဲ့တိတ်ခါကိုအဲ့ဒါကျွန်တော်ပြောကျင်တာဆန္ဒကိုတိတ်ခါနဲ့ထိမ့်နဲ့မှုတာဟောတာတုံးတော့မယ်ဆိုလို့ရှိရင်တင်ငန်းယုံလာတဲ့ငါဖယားသားတော်ဆိုတဲ့တိတ်ခါနဲ့ပြန်ထိမ့်ရတာလေအဲ့ဒီမှန်ကြောင်ကြီးကကန်းကြီးအောင်စောင်းနေတာလားယနေ့မိဘပြည်သူများဟာဒီမေဒီယိုဖားလိုက်တဲ့ချိန်မှာ50တရာ1000 2000ထောက်ပတ်လာတဲ့မိဘပြည်သူများတပုံကြီးပဲအတွေ့တဲ့ဟာလားလက်တွေ့အချပြတာငြေအောင်ကြည့်เนาะပြီးတော့ပေါက်ကိုတော့တခုပြောရတာနိုင်ငံရေးမဖြစ်ခင်တော့လက်ကျော်မတင်တဲ့ကောင်ကဆိုတော့မိုက်ကယ်တစ်ချိန်တော့မိုက်ကယ်ဘာလုပ်စားလဲဆိုတာကိုသိလားမိုက်ကယ်ရဲ့ဝင်ဝင်ဘယ်လောက်ရှိလဲဆိုတာကိုသိလားမသိဘဲနဲ့ဒါဗယံပဒသူများကပြောချင်းစောနဲ့ဒါရှုံချပြီးပြောတယ်ဆိုတာဖယားသားတော်ဝင်းကြီးနဲ့မကြီးဘူးနော်ပါရာစီကကြပြီအဲ့မှာတင်လဲ၅ပါးရှိပြီကြတာ၅ပါးရှိပြီနော်ပုတ်ကိုတော့နော်ဟာအစပြောပါအောင်စပြောလာတော့အောင်မဲ့သဘောကျလို့တို့ဖယားသားတော်ကြီးကွာအမလေးနော်အမလေးဝင်းကြီးလေးလိုက်ကနိုင်ငံမှာရှိတဲ့ဦးဇင်းတို့တော်လိုင်းရေးရဲဘော်တွေတော်လိုင်းရေးပေါ်လဲတော်လိုင်းရေးကပြည်ကြီးအကျန့်ဖက်လေးလူငယ်လေးတွေမြန်မာနိုင်ငံရှိလူငယ်လေးတွေငတ်တလဲပြက်တလဲနဲ့တော်ထဲမှာနေချင်းဆုံးနဲ့နေနေရတဲ့ဟာတွေဆိုလို့ရှိရင်အများကြီးပဲတော်ထဲမှာပြည်ကြီးအကျန့်ဖက်လေးတွေအကျန့်ဖက်ကခမရအတ္တမှတ်တာနော်အာခမရရဲ့ဘဘကြီးအတ္တမှတ်တာပြည်သူတရလုံးကလာကြည့်လိုက်ပြည်တွင်းပြည်ပအပီဒီအက်ကိုအကြမ်းဖက်လာလို့တတ်မှတ်လာလို့ခမ ्या ကိုစိတ်ခေါ်လာပဲကမိုက်ကယ်ကခမ ्या နဲ့ပောက်ကိုတော့ဝါတဝနဲ့ပောက်ကိုတော့စစ်ခွေးရဲခွေးများတော့ဥမာပါလာစီတမော့တော့မရလို့ငိုချင်းချနေတာတွေအဲ့ဒါငါပြောဘူးစုတ်နေရတယ်ဆိုပြီးငိုချင်းချနေတာတွေ
ခွေးသာရှာမယ်ဆိုပြီးတော့တပိတ်တယောက်တလုံးကင်ပြီးတော့ထိုင်းနိုင်ငံတက်လာခဲ့မိုက်ကယ်ကပီဒီအတွက်ပါဆိုပြီးတော့ဖလားခောက်မယ်နှစ်ကောင်ကကြောပေးတယ်ပီဒီအကျန်းဖတ်တယ်ဆိုတာကိုထဲ့မလားခမရအဲ့ခွေးသာတဲ့ဟိုအဲ့ထဲ့မလားဆိုတာကိုချဲလင်းခေါ်တယ်လို့အပြောချင်တာလေပေါ့ကူတော့သိလားနည်းနည်းလေးတိတ်ကျင်တက်လာခဲ့ဟုတ်လားနော်ဟုတ်ပြီ။အဲဒီဒီဆုံးနဲ့သိနေရတဲ့အရာတွေကိုသူကဒါတွေကိုဖွဲသားလူတွေကိုဖွဲသားလို့ပြီးမှလူခိုင်းမှရတဲ့ငွေတွေကိုလည်းဒီမနိုင်ငံကမမို့ဘူးပေါ့ဗျာ။ထိုင်ကြလောက်ပဲပို့တာ။အဲလိုကောင်ကိုပြည်ရဲနော်အမှန်ဒီမနိုင်ငံကမပို့ဘူးဟန်ပြလောက်ပဲပို့တယ်တဲ့။အဲ့ဒါပောက်ကိုတော့တူမလေးကိုပောက်ကိုတော့ပြန်ချရင်းနဲ့သိခဲ့လား။ဟမ်ပြန်ချရင်းသိခဲ့တာလား။အာကျွန်တော်တော့ဟိုတချို့ဘောမတွေဆိုရင်တော့မေမေဖာဓမ္မကိုလုံရင်သိခဲ့လားလို့ကျွန်တော်မေးတာဒါပေမဲ့တင်ငန်းလေးကိုလည်းအားနာလို့ကုတ္တမကိုပြန်ချရင်သိခဲ့လားဘာကြောင့်ကဘာပတ်ပြီးတော့ဖာကြမှုတာဝါတာတုံးတာလဲဆန္ဒကိုတိတ်ခါလဲထိန်းနေဖယားသားတော်ကြီးကလဲဆန္ဒကိုတိတ်ခါလိနဲ့ထိန်းပါလို့ဖယားသားတော်ကြီးကလဲဇွတ်ပဲနော်မှုတာဝါတာတွေပဲတနေ့တနေ့ကျူးလွန်နေတာနော်ဟုတ်ဆက်ပြောပါဦးလာပါဦးတရားကိုထောက်ပြတယ်အမှန်တရားကိုဝေဖန်တယ်ဘုလိုရှင်ကြီးထောက်ပြတယ်ကြတော့ချင်းချင်းပေါ်ကခွတ်ခေါက်လူကြတာပေါ့နော်အဲ့တော့ထားပါဒါတွေကလူလိုချင်းချင်းရတာချင်းတဲ့လူတွေကဖြစ်မှာပဲအဲ့တော့မိုက်ကယ်ကိုပြောနေတယ်အဲ့ဒါမိုက်ကယ်ပဲတတိရှိလို့ရှိရင်ညီမပြူပြန်လာရဲ့တတိရှိတတိရှိညီမပြူပြန်လာခဲ့တဲ့ဘုန်းကြီးတို့မှလာလောက်ရမှာလားညီမပြူဟမ်ဘုန်းကြီးတို့မှကိုလာလောက်ရမှာလားတချို့ကပြောကြတယ်ဒီတက်ကောင်းတာတော့ဘုန်းကြီးတို့မှပဲရှိတယ်တဲ့ပောက်ကတော့တူမကိုလာလောက်ရမှာလားပြောလာလောက်ရမှာလားဟာရေတွေမှာဖြစ်သွားမယ်နော်ပောက်ကတော့နော်မြန်မာနိုင်ငံလာခဲ့ဆိုပါလားပောက်ကတော့ရရနော်ချဲလင်းနေခေါ်နေတာဟုတ်ကဲ့ပါအဆက်တော်တော့လာအောင်မယ်ဟဲ့နော်အေးမိန်းကလေးတွေကိုဒကာမတွေကိုမတိုက်ခိုင်းနဲ့ကြားလားဟုတ်လားတကယ်တတိရှိတယ်မိတကယ်စားရှိတယ်ဆိုရင်မြန်မာပြည်မှာကြားလာရင်မင်းပြောတဲ့အဲ့တော်လည်းမင်းပြောတဲ့ PDF လေးနဲ့အတူတွဲပြီးမှလောက်ဆောင်ပါလို့မေမပါပောက်ကူတော့မင်းကိုပြောကြည့်တယ်နော်။ဟောမေပပပောက်ကူတော့ထောထောင်နမကြောင်လို့ဖွဲ့ရ။မေပပပောက်ကူတော့ဗော။မတည်ဘူး။ကျွန်တော်အတိကတာထောထောင်နမကြောင်လို့တဲ့။ကိုမကေပြောတော့မှပဲနော်။လုံအောင်ကိုအားရရနော်။ဒီပောက်ကူတော့တရားနော်။တင်ကန်းဝတ်ထားပြီးတော့နော်ငါပတိလာတော့မလုံဘူး။ကေကိုမကေပြောတာကကျွန်တော်ရကိုတဘောကြနော်မိုက်လိုက်မိုက်တယ်။ကေအဆုံးထိကြည့်ရှုပြီးကြတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နော်။နောက်ဗီဒီယိုကျရင်လည်းထပ်တွေ့ချင်ပါသေးတယ်။